Nano banana AI ဘယ်လောက်ကျန်းလဲဆိုတာအားလုံးသိရှိပြီဖြစ်ပါတယ်။ Nano banana AI ကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့သူ့ရဲ့ main website မှာသုံးမယ်ဆိုရင်လစဉ်ကြေး$10နဲ့ကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်။ဒါမှမဟုတ် Google AI Studio မှာ Gemini နဲ့တွားပြီးတော့ကျွန်တော်တို့ပေါင်းပြီးတော့သုံးမယ်ဆိုရင်တော့ token ကောင့်လေးတွေကိုကျွန်တော်တို့သတ်မှတ်ချက်အတိုင်းရယူပြီးတော့ free အသုံးပြုလို့ရတဲ့နည်းလည်းရှိပါတယ်။ဒါမဲ့ဒီနေ့ဒီဗီဒီယိုမှာတော့ Nano banana အပါအဝင်တခြားကျန်းပါတယ်ဆိုတဲ့ AI တွေကိုစုစည်းထားတဲ့ Alamaria ဆိုတဲ့ AI website တွေနဲ့မိတ်ဆက်ပေးတော့မှာဖြစ်ဒီ website ကတော့ကျမ်းပါတယ်ဆိုတဲ့ AI တွေကိုတစုတစည်းနဲ့စုထားပြီးတော့ကျွန်တော်တို့အနေနဲ့ vote ပေးပြီးတော့အခမဲ့သုံးလို့ရမှာဖြစ်ပါတယ်။လုံးဝ unlimited free သုံးလို့ရမှာဖြစ်ပါတယ်။ကိုယ်စိတ်ကြိုက်ပုံတွေကို Nano banana အပါအဝင်တခြားကျမ်းပါတယ်ဆိုတဲ့ AI တို့ရဲ့အကိုပေါင်းဆက်ထားတဲ့တကယ်ကိုကောင်းတဲ့ website တစ်ခုဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ Google Chrome ကနေ Alamaria website ကိုတွားလိုက်မယ်။ကျွန်တော်ကတော့ digital နဲ့မှာရင်းနှီးအောင်ဖြစ်ပါတယ်။ပထမဆုံးကျွန်တော်တို့ website ကိုတွားဖို့အတွက် Chrome browser ကိုဝင်ပေးရမှာဖြစ်ပါတယ်။ search bar လေးမှာကျွန်တော်တို့ alamaria.ai ဆိုပြီးတော့ရိုက်ပါမယ်ဒီ website လေးတွေကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကအပေါ်ဆုံးမှာရှိတဲ့ဒီ button ကိုနှိပ်ပေးရမှာဖြစ်ပါတယ် button မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ AI model တွေကိုကိုယ်စိတ်ကြိုက်ရွေးပြီးတော့သုံးလို့ရတယ် section 3ခုရှိပါတယ် site by site ရဲ့ direct check ဆိုပြီးတော့ကျွန်တော်3ခုရှိပါတယ်ဒါပေမဲ့ကျွန်တော်ကတော့ဒီ button ကိုပဲရွေးပြီးတော့အသုံးပြုပါမယ်ကျွန်တော်တို့ပုံတွေကို unlimited ထုတ်ချင်တာဖြစ်တဲ့အတွက် image icon လေးကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်စိတ်ကြိုက်ပုံတစ်ပုံကိုထည့်လိုက်ပါမယ်ဒီနေရာမှာကျွန်တော်ပုံနဲ့ကျွန်တော်အမျိုးသမီးပုံတစ်ပုံကိုဒါရွေးလိုက်ပါတယ်ပြီးထုံးတဲ့တိုင်းမှာကျွန်တော်ဒီပုံနှစ်ပုံကိုကျွန်တော်တို့ဘယ်လိုလုပ်ချင်လဲဆိုပြီးတော့ကျွန်တော် prompt လေးတစ်ခုထည့်ပေးရမှာဖြစ်ပါတယ် prompt လေးကိုထည့်ပြီးကျွန်တော် submit ဘုတ်တုံးကိုနှိပ်ပေးရမှာဖြစ်ပါတယ် Alamaria ကနေပြီးတော့နောက်ထပ်ပုံနှစ်ပုံကိုထပ်ပြီးတော့ထုတ်ပေးမှာဖြစ်ပါတယ်အဲ့တော့ကိုယ်စိတ်ကြိုက်တာပုံကိုဒါကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ vote ပေးလို့ရပါတယ်ပထမဆုံးအနေနဲ့ကျွန်တော်ဒီ assistant A လို့ပြောထားတဲ့ဒီ နံပါတ်1ပုံကိုမကြိုက်ဘူးဆိုရင်ကျွန်တော်တို့ refresh ကိုနှိပ်ပေးပြီးတော့ကိုယ်စိတ်ကြိုက်နောက်တစ်ပုံကိုပြန်တောင်းလို့ရပါတယ်ဒီလိုတောင်းတာကအခမဲ့တောင်းလို့ရတာဖြစ်ပြီးတော့ဘာ token မှမပေးရသလိုဘာ credit မှလည်းမလျော့ပါဘူး unlimited free သုံးလို့ရတာဖြစ်ပါတယ်ပထမပုံကို generate လုပ်နေချိန်မှာဒုတိယပုံကိုကျွန်တော်ဒီမှာအသေးသေးကြည့်နေဆိုလို့ရှိရင်လည်းပုံလေးကိုထောက်ပြီးတော့ကြည့်လို့ရပါတယ်ဒါဆိုရင်ဒုတိယပုံလေးကိုကျွန်တော်ကြိုက်တယ်ဆိုလို့ရှိရင်တခါတည်းကိုယ့်ရဲ့ဖုန်းထဲကို save လုပ်ထားလို့ရပါတယ်ပထမပုံကတော့ဒါသိမကြိုက်ဘူးဒုတိယပုံကိုတော့ကျွန်တော်တို့ပို့ကြိုက်တယ်ဆိုရင်ဒီအောက်မှာ section bar လေးတွေရှိပါတယ်ပထမဆုံးကတော့ပထမပုံက A is butter ပေါ့နော်ပြီးလို့ရှိရင်ညာဘက်အစွန်းဆုံးမှာတော့ B is butter ပေါ့အလဲနှစ်ခုကတော့နှစ်ခုလုံးကကျွန်တော်တိတ်ပြီးတော့မကွာဘူးလို့ပြောတာဒီအမှားဒီအစကအမှားလေးတွေကတော့ကျွန်တော်နှစ်ခုလုံးမကြိုက်ဘူးလို့ပြောတာပေါ့နော်ကျွန်တော်ကတော့ B ပုံကိုကြိုက်တဲ့အတွက် B ကိုပုတ်ကလေးတစ်ချက်နှိပ်လိုက်ပါမယ်ဒါလေးပါပဲပြီးလို့ရှိရင် credit ကိုနှိပ်ရုံပါပဲပေါ့နော်အဲ့လောက်ထိကိုကျွန်တော်လွယ်ပါတယ်ပြီးလို့ရှိရင်ကိုယ်စိတ်ကြိုက် unlimited စိတ်ကြိုက်ပုံတွေမရမချင်းကိုဒါထုတ်လို့ရပါတယ်ဒီလိုထုတ်တဲ့နေရာမှာကျွန်တော် nano banana image တွေလည်းအပါအဝင်ဒါထုတ်ပေးနေတာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဒါလေးလုံးရုံပဲလားဆိုတော့ကျွန်တော်နောက်ထပ်ဘယ်လိုတွေလုပ်လို့ရမလဲဆိုတာထပ်ကြည့်လိုက်အောင်ဒီနေရာမှာတော့ကျွန်တော် device တိုင်းကနေထပ်ပြီးတော့ကျွန်တော်ဒီမှာ Ronaldo နဲ့ဒါကျွန်တော်ရဲ့ပုံပေါ့နော်ပုံတစ်ပုံကိုရွေးပြီးတော့ကျွန်တော်ဒါပေါင်းဆက်ကြည့်လိုက်မယ်ပေါ့နော်โอเคဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်ပုံတစ်ပုံကိုထပ်ပြီးတော့စမ်းကြည့်ပါမယ်โอเคပထမပုံကတော့ကျွန်တော်တို့ရဲ့ပုံနဲ့ပို့ပြီးတော့ဒါကျွန်တော်ပုံနဲ့ပို့ပြီးတော့တူတယ်ပေါ့နော်အဲ့တော့ပထမပုံလေးကိုကျွန်တော်ကြိုက်တယ်တကယ်လို့ကိုကြိုက်တဲ့ပုံမရအောင်ဆိုရင်တော့ refresh ကိုနှိပ်ပြီးလို့ရပါတယ်အဲ့တော့ကျွန်တော်က A is better ဆိုပြီးတော့ပုတ်ပေးလို့ရပါတယ်ဒီပုံထဲမှာကိုကြိုက်တဲ့ပုံရှိလို့ရှိရင်လည်းတခါတည်းဒီ download icon လေးကိုနှိပ်ပြီးတော့ကိုယ့်ရဲ့ device ထဲကို save လို့ရမှာပဲဖြစ်ပါတယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ Alamaria ဆိုတဲ့ဒီ AI tool လေးကိုတုံးပြီးတော့ကျွန်တော်အနေနဲ့ဒီလိုကိုယ်စိတ်ကြိုက်ပုံတွေကိုဒါပြင်လို့ရတာမှာကပဲနဲ့ကိုယ့်ရဲ့လုပ်ငန်းတွေအတွက်ပါဘယ်လိုအသုံးပြုလို့ရလဲဆိုတော့ပါဒီ video လေးမှာဆက်ပြီးတော့မျှဝေပေးတော့ပါမယ်ကိုက product တစ်ခုကိုရောင်းနေဆိုလို့ရှိရင်ကို product ကိုဒီတိုင်းတင်နေမဲ့အစားကျွန်တော်တို့တွေ AI model လေးတစ်ယောက်နဲ့ကိုယ့်ရဲ့ product ကိုကင်ပြတဲ့ပုံသုံးနေတဲ့ပုံလေးကိုကျွန်တော်တို့ကဒါတင်မယ်ဆိုလို့ရှိရင်ပို့ပြီးတော့ engagement ကောင်းချင်မှာပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီ video လေးမှာထပ်ပြီးတော့ business owner တွေအတွက်အသုံးဝင်မဲ့ tip လေးကိုထပ်ပြီးတော့ share ပေးပါမယ်ပထမဆုံးအနေနဲ့ကျွန်တော်ဖုန်းထဲကနေပြီးတော့အခုလိုရေမွေးပလင်းပုံလေးတစ်ခုကို product တစ်ခုကိုကျွန်တော်ယူလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီရေမွေးလေးကိုဒါငယ်ရွယ်တဲ့မိန်းကလေးတယောက်ကဒါကင်ထားတယ်အသုံးပြုနေတဲ့ပုံလေးကိုကျွန်တော်က prompt လေးရေးလိုက်ပါမယ်ဒါလေး okay ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာပုံလေးတွေရပြီပေါ့နော်ပုံလေးတွေကလုံးဝလာစီဆန်တယ်ဒါကြီးတင်ပြတ်သားပြီးတော့လုံးဝ professional ပုံလေးတွေကိုတွေ့ရတယ်ပေါ့နော်ဒီမှာထပ်ပြီးတော့ကိုကလိုချင်တယ်ဆိုရင်လည်းဒါထုံးစံတိုင်းပဲ refresh ကိုထည့်ပေးလို့ရတယ်ပေါ့နော်ဒါတွေပဲလားဆိုတော့ကျွန်တော်ဒီ AI model တွေမဟုတ်ဘဲနဲ့ကိုယ့်ရဲ့ပုံကနေပြီးတော့ဒီ product ကိုကင်ထားတဲ့ပုံစံမျိုးတွေလည်းကျွန်တော်လုပ်မယ်ဆိုရင်ဒီ AI tool လေးမှာလုပ်လို့ရတယ်ဒီနည်းလေးကိုကျွန်တော်ဆက်ပြီးတော့ပြောပြသွားမယ်
အဲ့တော့ဒီမှာတော့ကျွန်တော်ဒီမှာဖက်နက်တရံပုံလေးကိုကျွန်တော်ယူလိုက်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်အမျိုးသမီးကဒီဖက်နက်စီးတဲ့ပုံလေးကိုကျွန်တော်လုပ်မယ်ပေါ့ဒါဆိုလို့ရှိရင်ဒီမှာကျွန်တော်စာလေးကိုရေးလိုက်မယ်ပေါ့နော်ပုံတွေကိုအခုလို generate ထုတ်ပြီးတဲ့အချိန်မှာလည်းကျွန်တော်ဒီအပေါ်နေရာလေးမှာကျွန်တော်တို့ကိုဘယ် AI2 ကနေပြီးတော့ဒီလိုပုံတွေထုတ်ပေးရလဲဆိုတာကျွန်တော်တို့တွေဒါတွေ့မြင်ရမှာဖြစ်ပါတယ်ဒီနေရာမှာကိုက nano banana ပုံကိုရချင်တယ်ဆိုရင်ဒီ refresh လေးကိုနှိမ့်နှိမ့်ပေးပြီးတော့ nano banana ထုတ်ပေးတဲ့ပုံနဲ့ရောက်လို့ရှိရင်ကျွန်တော်တို့ရရှိသွားမှာဖြစ်ပါတယ်။ Okay ဒါဆိုရင်ကျွန်တော်နောက်ထပ်ကိုစိတ်ကြိုက်ပုံနဲ့ product လေးကိုတွဲပြီးတော့ထုတ်လို့ရတဲ့နည်းလမ်းလေးဖြစ်ပါတယ်အရင်ကမိုက်တယ်ပေါ့နော်ကျွန်တော်ကတော့ဒါ A ကိုပို့ပြီးတော့သဘောကျတယ်ဒါကြောင့်မလို့ A ကိုကျွန်တော် butter ဆိုပြီးတော့ပေးလိုက်ပါတယ်ဒီဒါကတော့ကျွန်တော် nano banana အပါဝင်တခြားကျမ်းပါတယ်ဆိုတော့ AI2 တွေအကုန်လုံးကိုတနေရာထဲမှာကျွန်တော်တို့ unlimited သုံးပြီးတော့ကိုယ်စိတ်ကြိုက်ပုံတွေကိုထုတ်လို့ရတဲ့နည်းလမ်းလေးပဲဖြစ်ပါတယ်နောက်ထပ် bonus tip ကလေးတစ်ခုထပ်ပြီးတော့ပြောပြသွားပါမယ်ကျွန်တော်မှာ black and white ပုံတွေရှိတယ်ဒီပုံတွေကိုကျွန်တော်တို့က black and white ကနေပြီးတော့လုံးဝသဘာဝကျန်တဲ့ realistic လုံးဝသဘာဝဆန်တဲ့ realistic ပုံ color တွေကိုရကျင်တယ်ဆိုရင်တော့ကျွန်တော်နောက်ထပ် white ကလေးနဲ့ထုတ်လို့ရတဲ့နည်းလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ black and white ပုံလေးကိုယူလိုက်ပါမယ်Okay ဒီမှာကျွန်တော်တခြားမျိုးတော့ပဲနဲ့ colorful ဆိုပြီးတော့ပဲရေးလိုက်မယ်အဲ့တော့ကျွန်တော် black and white ကိုဘယ်လိုလုပ်မလဲတစ်ချက်ကြည့်လိုက်မယ် Okay ဒီဒါပုံ A ကတော့လုံးဝအလွန်ကြီးပေါ့နော်လုံးဝကာလာပေါင်းစုံနဲ့ဒါအလွန်ကြီးပေါ့နော်ဒုတိယပုံကတော့ဒါလုံးဝ realistic ပုံစံမျိုးကိုရတယ်ပေါ့နော်အဲ့တော့ကိုမကြိုက်ဘူးဆိုရင်လည်းထုံးစံတိုင်းပဲကျွန်တော် refresh ကိုနှိမ့်လို့ရတယ်လို့ကိုကြိုက်တယ်ဆိုလို့ရှိရင် download လုပ်ရပါတယ် Okay ဒါကတော့ကျွန်တော် nano banana အပါဝင်ဒီ website တွေမှာကျန်းပါတယ်ဆိုရဲ AI2 တွေကိုကျွန်တော် free လဲသုံးချင်တယ် unlimited လဲသုံးချင်တယ်မျိုးစုံစမ်းပြီးတော့လဲကျွန်တော်တို့ click ချင်တယ်ဆိုရင်တော့ဒီ website လေးကအရန်ကိုအဆင်ပြေတဲ့ website လေးဖြစ်ပါတယ်ဒါကြောင့်မို့ဒီ video လေးကတော့အားလုံးအတွက်အကျိုးရှိမယ်လို့ယုံကြည်ပါတယ်ဒီ video ကိုသဘောကျတယ်ဆိုရင်တော့ကျွန်တော်ရဲ့ comment တွေမှာ yes လို့ရေးသွားပြပါနောက် video မှာပြန်လည်ဆွေးနွေးပါမယ် bye bye